မင်္ဂလာပါခင်ဗျာမြန်မာတန်တဲ့ရုပ်မြင့်တန်ကြာ MRTV ကနေပြီးတော့ Bassin Season 10ဆက်ပေးနေမြန်မာရေသုံးသက်စရာအစီအစဉ်ကကြိုးစားပါရဗျာဒီတစ်ပတ်မြန်မာရေသုံးသက်စရာအစီအစဉ်မှာဆိုလို့ရှိရင်တော့ဒါရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ဒါပဋိပက္ခတွေကိုဒါနိုင်ငံတကာအတိုင်းဝိုင်းကနေပြီးတော့ဒါလူခွင့်ရေးချိုးဖောက်မှုတွေရှိနေတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့အတူတူဒါနိုင်ငံတကာပြဿနာအဖြစ်ဒါပုံဖော်ဆောင်ရွက်နေမှုအခြေအနေနဲ့ပတ်သက်ပြီးတော့ဒါအစိုးရအနေနဲ့ဘလို့ပပုံတွေကင်တွယ်ဆောင်ရွက်တင်တယ်လဲဆိုတဲ့အကြောင်းအရာတွေကိုကျွန်တော်ဒါဒုတိယပိုင်းအနေနဲ့ဒါ Center for Peace and Reconciliation ဌာနရဲ့ဒါညွှန်ကြားမှုဖြစ်တဲ့ဆရာဦးညိုအောင်မြင့်နောက်တစ်ခါပြည်သူအရေးချာနယ်ရဲ့ပင်တိုင်းဆောင်မရှင်ဆရာရဲနိုင်အောင်ကိုကိုဝါတို့ကိုကျွန်တော်ဒါဖိတ်ခေါ်ပြီးတော့ဒုတိယပိုင်းအနေနဲ့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာတို့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဗျာဒါပြီးခဲ့တဲ့တပတ်တုန်းကတော့ကျွန်တော်တို့အနေနဲ့ဒါဆွေးနွေးခဲ့တဲ့ဆွေးနွေးချက်တွေထဲမှာဆိုလို့ရှိရင်အဲကျွန်တော်တို့ရဲ့ဒါဟိုရခိုင်ပြည်နယ်ကပြဿနာရက်ဟာအဲဘာသာရေးပဋိပက္ခလည်းမဟုတ်ဘူးလူမျိုးရေးပဋိပက္ခလည်းမဟုတ်ဘူးအဲတိုင်းပြည်ရဲ့အချုပ်အခြာအာဏာကိုဒါနိုင်အဲတိုင်းရင်းသားအမည်တစ်ခုကိုခံယူပြီးတဲ့အခါမှာဒါအချုပ်အခြာအာဏာပိုင်ဆိုင်မှုကိုရယူလိုတဲ့လူစုရဲ့ဆောင်ရွက်ချက်တွေဒီဟာကိုလည်းဒါဥပဒေနဲ့အညီကင်တွယ်ဆောင်ရွက်ဖို့တိကျပြတ်သားတဲ့မူဝါဒတွေနဲ့လှုပ်ဆောင်ချက်တွေလုပ်ဖို့ဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဆွေးနွေးခဲ့တယ်ပေါ့နော်အဲ့မှာပဲဒါနိုင်ငံတကာအတိုင်းဝိုင်းရဲ့ဆွဆွဲနေတဲ့ဗမာပြည်မှာလူမျိုးရုံးတပ်ဖြတ်မှုတွေဖြစ်နေပြီလားဆိုတဲ့အကြောင်းအရာတွေကိုလည်းဒါအကူလသမဂ္ဂရဲ့ပြဋ္ဌာန်းချက်တွေနဲ့အညီအဲဖြစ်ပေါ်မှုမရှိဘူးလှုပ်ဆောင်မှုမရှိဘူးဆိုတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒါပြီးခဲ့တဲ့အပတ်တုန်းကဆွေးနွေးခဲ့ကြတာပေါ့နော်ဆရာဆိုတဲ့အခါမှာတော့ဒီတစ်ပတ်မှာတော့ကျွန်တော်တို့ကသိကျင်တာကကျွန်တော်သိကျင်တာပေါ့နော်ကျွန်တော်တို့တိုင်းပြည်မှာဟုတ်ပြီဟိုတရုတ်လူမျိုးတရုတ်ပြည်ပွားဟိုဒီလဲကျွန်တော်တို့မြန်မာနိုင်ငံသားအနေနဲ့ဒါလာရောက်ပြီးတော့အများအပြားရာစုနှစ်နဲ့တောင်ချီပြီးတော့တောင်နေထိုင်မှုတွေရှိနေတယ်နောက်တစ်ခါအိန္ဒိယနေလဲကျွန်တော်တို့တန်းပြည်မှာရာစုနှစ်နဲ့ချီပြီးတော့နိုင်ငံသားဖြစ်မှုနဲ့ဥပဒေနဲ့အညီနေထိုင်ပြီးတော့နေကြတယ်အဲလားတူပဲကျွန်တော်တို့မြန်မာနိုင်ငံသားရဲ့တွေရဲ့စုစုပေါင်းရဲ့ဆယ်ပုံးတပုံးလဲထိုင်းနိုင်ငံမှာသွားပြီးတော့ဥပဒေနဲ့အညီသွားရောက်ပြီးတော့နေထိုင်နေကြတယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့တန်းပြည်မှာသူတို့ဖြင့်ရခိုင်ဒေသမှာဒီကိစ္စကဒီအိန္ဒိယနိုင်ငံကနေပြီးတော့ဒီ migration ဖြစ်လာတဲ့ကိစ္စကဘာကြောင့်ဒီဟိုနိုင်ငံတကာကပါဒါဝိုင်းဝန်းပြီးတော့ဒါဟိုလူခွင့်ရေးရှုထောင့်ကနေပြီးတော့ချင့်ကပ်ဆောင်ရွက်လာတယ်လဲဆိုတဲ့အကြောင်းဆရာဦးညိုအောင်အမြင်ကိုကျွန်တော်ဆက်ပြီးတော့သိလိုပါတယ်ဗျာအာဟုတ်ကဲ့ဒီကျွန်တော် America ပုံစံလေးနဲ့ကျွန်တော်ရှင်းပြချင်ပါတယ် America မှာသူက illegal immigrants aliens လို့ခေါ်ပါတယ်နော် immigrant illegal alien ဆိုတော့တရားမဝင်လာရောက်နေထိုင်သူများပေါ့အဲ့တော့သူတို့ဒီ American နိုင်ငံဆိုတာဒါသူကဒီရွှေ့ပြောင်းလာကြတဲ့ migrant တွေနဲ့စောက်ထားတဲ့အတိုင်းပြပါတကယ်ဒေသခံကျွန်တော်တို့ဒီလူနီ red indian လို့ခေါ်တဲ့ဒီ American indian တို့သူတို့နောက်ပိုင်းပြောင်းခေါ်ပါတယ်အဲ့တော့လူခွင့်ရေးတွေတက်လာတဲ့အခါမှာခုနပြောတဲ့ဆိုဂျိုရောကောင်ဂျိုရောသူတို့ကတိုင်းပြည်တွေရဲ့လူအပ်ချက်ပေါ်မှာ migration ရှိပါတယ်ကျွန်တော်တိုင်းမှာကျွန်တော်တို့မြန်မာနိုင်ငံရဲ့လူဦးရေရဲ့စေပုံတပုံရှိတယ်လို့ပဲဖြစ်ပါတယ်ဒါပေမဲ့ဒုတိယဒီ migration ပြဿနာကခုနဟိုဆရာကိုကပြောသွားတယ်လို့ပဲဒီတန်160လောက်ရှိနေတဲ့ဒီလူဦးရေပောက်ကွဲမှုလုံးတိတ်မြင့်နေတဲ့တိုင်းပြည်မှာဒီစားဖို့အခွင့်အရေးကိုနေထိုင်ရည်ရည်အတွက်ကိုရေချီအမျက်နှာဒီဘက်ကိုရွှေ့လာတဲ့အခါမှာဒီကျွန်တော်တို့အဓိကတော့ British ကိုလိုနီတွေကိုကျွန်တော်တို့အပြစ်တင်ရမှာပေါ့အဲ့ချင်းအဓိကလိုအပ်ချက်ကဒီစဘာဆိုင်ဖို့အတွက်လယ်သမားတွေလိုတယ်ဆိုပြီးတော့ဒီ1824ကျွန်တော်ပြမအင်္ဂလိပ်ပမာစစ်ပြီးတဲ့အခါမှာဒီရခိုင်ဒေသကိုသူတို့ခေါ်လာတယ်ခွင့်ပြုလာတယ်အဲ့တော့အဲ့လိုဖြစ်လာတဲ့ဟာတွေမှာဒီခေတ်အဆက်ဆက်ဖြစ်တယ်ဆိုတော့ခုနဆရာပြောသွားလို့တရုတ်မှာဘာကြောင့်ဒီနေ့အထိဒီ Ranger ဘက်ကနေပြီးတော့လူခွင့်ရေးသမားတွေကအများအားပြောရတယ်ဘာကြောင့်တရုတ်တွေကိုပေးတာလဲနိုင်ငံသားဘာကြောင့်ဖြစ်တယ်လဲဆိုတော့ကျွန်တော်တို့ဒီ1950နောက်ပိုင်းမှာဒီတရုတ်နဲ့မြန်မာနဲ့နေဆက်ပြန်ပြီးတော့မြင်းနေပြန်တားပါတယ်အဲ့တော့မြန်မာနေဆက်ဖက်ကနေပြီးတော့ပါသွားတယ်တရုတ်လူမျိုးတွေဟန်လူမျိုးတွေကိုကိုကန့်ပေါ့နော်ကျွန်တော်ဒီနေ့သိတယ်ကိုကန့်ဆိုတာသူကကိုကန့်နိုင်ငံဒီဒီလူမျိုးနွယ်ဖြစ်သွားတယ်ဘာကြောင့်လဲကျွန်တော်တို့ရဲ့မြေပုံရတိုင်းပြည်ရဲ့အချုပ်ချာအာဏာသူတို့ကအဲ့မှာနှစ်ပေါင်းထောင်နဲ့ချီနေတယ်အဲ့ဒီနေရာမှာပဲဒီနေကြမြင်းတားလိုက်ရတယ်အဲ့တော့မြန်မာအချမ်းဘက်ကိုပါတဲ့လူတွေကမြန်မာဖြစ်တယ်မြန်မာနိုင်ငံသားဖြစ်တယ်လို့သူတို့ကတိုင်းရင်းသားဖြစ်ရပါတယ်ဘာလို့လဲဆိုတော့သူတို့ကဒီမှာနှစ်ပေါင်းထောင်နဲ့ချီကျွန်တော်တို့ဒီမြန်မာနိုင်ငံမပေါ်ခင်တည်းကဒီမှာနေခဲ့တဲ့လူတွေဖြစ်တဲ့အတွက်အဲ့တော့ခုနကဒီကျွန်တော်ရခိုင်မှာပြန်ကြည့်မယ်ဆိုရင်ရခိုင်မှာရှိနေတဲ့မွတ်စလင်တွေကဒီကျွန်တော်တို့အင်္ဂလိပ်မြန်မာပထမစစ်မှာပါလာတဲ့လူတွေဖြစ်တယ်အရင်တော့ကတော်တော်လာလာနေကြမှာ
ဒါလည်းကျွန်တော်တို့အငြင်းမပွားပါဘူးဘာလို့မှလဲကိုအိမ်ကိုပြန်ကြတာပေါ့နော်ကျွန်တော်တို့မြန်မာတွေလည်းအရင်တော့မြောက်တီကဟာလာမဲဆောက်မှာတော့အလုပ်လုပ်တယ်လို့ဟာလာမဲဆောက်ကလူလည်းမြောက်တီမှာလာအလုပ်လုပ်တယ်ဒါပေမဲ့တကယ်တမ်းရွှေ့ပြောင်းနေတဲ့အခါကတော့ဒါဗြိတိရှ colonial လက်ထက်မှာပုံများတာတော့ကျွန်တော်တို့သမိုင်းထောက်ထားတွေနဲ့ကျွန်တော်တို့ကြည့်ရမြင်ရပါတယ်အဲ့အတွက်ကြောင့်ခုနဆရာရဲ့မိကွန်းအရာကိုပြောရမယ်ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့အတိတ်ကဒီအပြည်ပြည်ဆိုင်ရာပြဿနာဖြစ်လာတဲ့ဟာကိုကျွန်တော်စနစ်တကျဂိုင်တွဲတဲ့အခါမှာအခုကျွန်တော်တို့ဖိအားတွေနိုင်ငံတကာဖိအားတွေเนาะနောက်တစ်ခါမြေပြင်မှာဖြစ်နေတဲ့ပြဿနာတွေကိုကျွန်တော်တို့အခုလက်ရှိ policy ဒီနေ့တော့ထိမ့်ဖို့တော်တော်ခက်မယ်လို့ကျွန်တော်ထင်ပါတယ်လုံခြုံရေးရှိတော့မှာရှိနေတဲ့အခုကျွန်တော်ကြားရတဲ့လောက်ဆိုရင်ကျွန်တော်လုံခြုံရေးရှိတော့ကနေပြီးတော့တာဝန်ယူနေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကရှေ့မှာလည်းအကြမ်းဖက်မွတ်စလင်ဒီအာဆာခေါ်တဲ့ ARSA ခေါ်တဲ့ဒီ ranger jump pet တွေရဲ့ကိုနဲ့ရင်ဆိုင်နေရတယ်လို့ပဲမတော်တဆလူခွင့်ရှုတော့အောင်ကြည်ပြန်ရင်လေပြန်လာရင်ထောင်ချမယ်အလုပ်ကိုဖြစ်မယ်ဆိုတော့ဆရာစဉ်းစားတာကြည့်တော့တို့ဘယ်လိုလုပ်မလဲပေါ့နော်ဒီဟာတွေကအစကျွန်တော်တို့ဥပဒေတွေပြန်ပြီးတော့ပြင်ပေးရမယ်ပြည်ပြည်ဆိုင်ရာကျွန်တော်တို့ counter insurgency လို့ခေါ်ပါတယ်အဲ့ဒီဥပဒေကဒီဘလို့ပဲပုံကန်ထားကြွားမှုပဲဖြစ်ဖြစ်အကြမ်းဖက်မှုပဲဖြစ်ဖြစ်ဂိုင်တွယ်ဖြည့်ရှင်းတဲ့အခါမှာဒီဥပဒေနဲ့ဂိုင်တွယ်မှရပါမယ်ခုနပြောတဲ့ rule of law တဲ့ပို့ပြီးတော့နည်းနည်းတဲ့ပို့ပြီးတော့ဂိုင်တွယ်နိုင်တဲ့ဥပဒေတွေကိုလုံးမသာလင်းအကြမ်းဖက်ကိုဖြည့်ရှင်းနိုင်မှာဖြစ်ပါတယ်ဒုတိယအချက်ကတော့ဒီမှာရှိနေတဲ့လူတွေရဲ့တရားဝင်မှုကိုလည်းနိုင်ငံသားအဖြစ်လက်ခံတဲ့ကိစ္စတွေမှာလည်းကျွန်တော်တို့ဟာလာဥပဒေနဲ့အညီတည်ဆဲဥပဒေနဲ့အညီမဆောင်ရွက်ပေးနိုင်ရင်ဒီပြဿနာတွေကဖြေရှင်းလို့ခက်ပါမယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကနှစ်ပိုင်းသွားရပါမယ်အပြည်ပြည်ဆိုင်ရာမှာရှိနေတဲ့လူတွေကိုလည်းခုနပြောသလိုဒေါက်တာအာနန်ကော်မရှင်ကနေပြီးတော့အကြံပြုစာပဲရှိမယ်ခုနအပြည်ပြည်ဆိုင်ရာမှာရှိနေတဲ့ဒီပညာရှင်တွေကျွန်တော်တို့စီမှာပညာရှင်တွေအများကြီးပါနိုင်ငံတကာမှာဒီမြန်မာပြည်ပေါ်တွေပညာရှင်တွေအများကြီးရှိတယ်ဒီပညာရှင်တွေနဲ့လည်းတိုင်တိုင်ပင်ပင်လှုပ်တင်တယ်လို့ကျွန်တော်ထင်ပါတယ်နော်ပြောပြောချင်းပြောရင်ကုလသမဂ္ဂရဲ့စံနှုန်းတွေအပြည်ပြည်ဆိုင်ရာစံနှုန်းတွေလက်ရှိမျက်မှောက်ရေးရမှာဖြစ်နေတဲ့ဒီကျွန်တော်ဒေတာအတွင်းမှာရှိနေတဲ့စံနှုန်းတွေနဲ့အညီလှုပ်ဖို့ဒီတဲ့ပို့ပြီးတော့အားကောင်းတဲ့စနစ်တစ်ခုဒီတဲ့ပို့ပြီးတော့အားကောင်းတဲ့နိုင်ငံရေးချင့်ကပ်မှုတစ်ခုမရှိဘူးဆိုရင်နော်ကျွန်တော်တို့ဟာဒီအကြမ်းဖက်ပဲဖြစ်ဖြစ်အစွန်းရောက်ပဲဖြစ်ဖြစ်ဒီထဲမှာဒီတိုင်းရင်းသားအခွင့်အရေးကိုကြိုတောင်းပြီးတော့နည်းမြေပါတောင်းခံလာတဲ့ဒီလူမျိုးစုတစုရဲ့ဖိအားကိုကျွန်တော်တို့အစိုးရအနေနဲ့ရောတပ်မတော်အနေနဲ့ရောကျွန်တော်ဖြေရှင်းနေတယ်ဆိုရင်ဆန်းစင်ဟိုဒီဟာကြွေးလိုက်ဆိုတဲ့ဟာမျိုးပေါ့နော်ပြဿနာဖြစ်ဒီနားဖြစ်ဒီနားလိုက်ရှင်းဟိုနားဖြစ်ဟိုနားလိုက်ရှင်းတဲ့ဘဝအနေကျွန်တော်တို့ဘယ်တော့မှထွက်နိုင်မယ်လို့ကျွန်တော်မကြင်ဘူးကဟုတ်ကဲ့ဟုတ်ကဲ့ပါဗျဆိုတော့ဗျာဒါကျွန်တော်တို့ဒီအာရှဒေတာရင်းအရှိတောင်အာရှဒေတာရင်းနိုင်ငံတွေရဲ့အခြေအနေကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုလို့ရှင်လဲထိုင်းနိုင်ငံဆိုလဲတောင်ပိုင်းမှာဒါခွဲထွက်ရေးအစွန်ရောက်အကြဖတ်သမားတွေရဲ့ဒီအန်ဒီရယ်နဲ့အကြဖတ်မှုဒဏ်တွေကိုခံစားနေကြတာခံစားရတာဆိုဒါဆယ်စုနှစ်နဲ့တောင်ချီလာပြီလို့တော့ကျွန်တော်တို့ပြောလို့ရပါလိမ့်မယ်ဗျနောက်ပြီးတော့အခုဒါဖိလစ်ပိုင်မှာဆိုလို့ရှင်လဲဒါဆိုရောက်ကြံဖက်သမားတွေကိုဒါဖိလစ်ပိုင်သမ္မတဒေါက်တာဒေကအတော်ကိုသူလဲဂိုင်တွယ်ဖြည့်ရှင်းနေရတာမျိုးတွေကျွန်တော်တို့မြင်တွေ့နေရတယ်ပေါ့နော်ဆိုတဲ့အခါမှာဆရာဒီထိုင်းနိုင်ငံတို့ဖိလစ်ပိုင်နိုင်ငံတို့ရဲ့ဒါနောက်ဒီအစဒေတာရင်းနိုင်ငံတွေမှာဒါအကြံဖက်မှုတွေနဲ့ပတ်သက်ပြီးတော့ဂိုင်တွယ်ဖြည့်ရှင်းဆောင်ရွက်သွားတဲ့အဲတာရကတွေနမူနာတွေအဲ့ဒါတွေရောဘယ်လိုတွေများရှိနိုင်မလဲပေါ့နော်ဆရာအနေနဲ့ဘယ်လိုမျိုးတွေများပြောကြားလို့ရနိုင်တာမျိုးရှိပါမလဲဆရာပထမတစ်ချက်ကကျွန်တော်ပြောချင်တာကတော့အကြံဖက်မှုပေါ့အကြံဖက်မှုဆိုတာကျွန်တော်တို့ခစ်ပေါ့ကျွန်တော်တို့ဒီကနေ့ခစ်မှာကဘာတကဘာလုံးမှာတွေ့နေရတဲ့ဒါရေစီးချောင်းတစ်ခုပေါ့ခစ်ရေစီးချောင်းတစ်ခုပေါ့နော်အဲ့တော့အယူအဆတစ်ခုပေါ့အဲ့ဒီအယူအဆကဘာလဲဆိုတော့သူတို့ရဲ့သူတို့ယူဆတဲ့သူတို့ရဲ့ဆုံးရှုံးနေတဲ့အခွင့်အရေးပေါ့ရဖို့အတွက်ကိုတခြားပြည်သူတွေကိုတိုက်ရဘလို့ပဲလောက်ကလောက်ရငါတို့အခွင့်အရေးငါတို့ထူထောင်တာတရားတယ်ဆိုတော့အစွန်းရောက်တော့အယူအဆပေါ့အဲ့ဒီအယူအဆကကျွန်တော်တို့အရှိအလဲပိုင်းအီရတ်မှာတွေ့ရမယ်အာအီရတ်မှာတွေ့ရ sorry အီရတ်မှာတွေ့ရမယ်ဆီးရီးယားမှာတွေ့ရမယ်တကဘာလုံးမှာဒီဖြစ်စဉ်ကကျွန်တော်တို့တွေ့နေတာဒီလမ်းကြောင်းကတွေ့နေတာအဲ့တော့တကယ်တမ်းကကျွန်တော်တို့ကပြန်ကြည့်လို့ရှိရင်လူအဖွဲ့ဒီဘယ်နိုင်ငံမှာပဲမဆိုเนาะပြဿနာတစ်ခုကိုဖြေရှင်းတဲ့အခါမှာ
ngakwe ngaluje ne hagu menu lakame atima piwame suye chika pomune chika luji apimianai apimianai mu di petanagu jidere ji on pandire tabomuwe pilim aro a jam pemu suraga ku bajang du lutu nezo kuye kuye wabo kuye kuye ye a juicy wawu yabu de badugu masu no tachapi duye atago zadea even kulumu chinjin ye atago zadea in our lome sure swing out de a u saga genoro pamalumu miabio loga pala teane de menibu no nenga ye a yabio in a teamata mu machidalu pe petanago ma shin nine a u salame pipu dave me cansuza kabama di a u sa takuga နေရတကာမှာတွေ့နေရတဲ့သဘောထားမျိုးဖြစ်နေတယ်အဲ့တော့အရဟံတွေကိုဂိုင်တွေတဲ့အခါမှာဥမာထိုင်းမှာပဲဖြစ်ဖြစ်ဖိလစ်ပိုင်မှာပဲဖြစ်ဖြစ်ကျွန်တော်တို့ကဒီလူတွေကိုဒီလူတွေအစွန်းရောက်အယူအဆရှိသောအင်အားစုနဲ့သူတို့အားပြုရတဲ့ဆိုပါတော့မွတ်စလင်ပေါ့နော်ဇာအစ္စလမ်ထိုင်းတိုင်းမှာတောင်ပိုင်းမှာရှိတဲ့အစ္စလမ်ဘာသာဝင်တွေနဲ့အစွန်းရောက်အယူအဆရှိတဲ့လူတွေကိုကျွန်တော်တို့ကပေါင်
ာဝင်တွေကိုခြေမုံတာမဟုတ်ဘူးဖိနှိပ်တာမဟုတ်ဘူးအစွန်းရောက်အယူအဆကိုကျွန်တော်တို့ကစမ်းကျင်တာအဲ့ဒါကိုအဲ့မူဝါဒသဘောထားကိုကျွန်တော်တို့ကပေါ်လွင်အောင်လုပ်ဖို့လိုတယ်ပေါ်လွင်မှာမထိုင်းနိုင်ငံတောင်ပိုင်းကိစ္စကိုဂိုင်းတွေတာပဲဖြစ်ဖြစ်ဖိလစ်ပိုင်မှာသူတို့ရဲ့ဖိလစ်ပိုင်နိုင်ငံမှာမင်းဒနာဟုတ်တယ်နဲ့ဒီအစွန်းရောက်အကြမ်းဖက်အဖွဲ့ကြီးခွဲထွက်ကျင်တာပဲဖြစ်ဖြစ်ဂိုင်းတွေတဲ့အခါမှာကျွန်တော်တို့ကလူမျိုးရေးရဖိနှိပ်တယ်ဆိုတဲ့ပုံစံမျိုးဘာသာရေးရဖိနှိပ်တယ်ဆိုတဲ့ပုံစံမျိုးမဖြစ်စေဘဲနဲ့အစွန်းရောက်အယူအဆအစွန်းရောက်အင်အားစုတွေကိုပဲစမ်းကျင်နေတိုက်ခိုက်တယ်ဆိုတာကိုကျွန်တော်တို့ကပေါ်အောင်လုပ်ဖို့လိုတယ်။ဒါကျွန်တော်တို့ရခိုင်ပြည်ထောင်နာမှာလည်းအခုတကယ်တမ်းပြောရင်ကျွန်တော်တို့ကရခိုင်ပြည်နယ်မှာဘလို့အကြောင်းနဲ့ရောက်လာတဲ့เนาะဘင်္ဂါလီမျိုးနယ်တွေပဲဖြစ်ဖြစ်အစ္စလမ်ဘာသာဝင်တွေပဲဖြစ်ဖြစ်ကျွန်တော်တို့ကသူတို့ကိုကျွန်တော်တို့စမ်းကျင်နေရမဟုတ်ဘူးဖိနှိပ်နေရမဟုတ်ဘူးသူတို့ရဲ့လူအခွင့်အရေးတွေကိုမပေးကျင်တာမဟုတ်ဘူးအတိမတ်မပြုကျင်တာမဟုတ်ဘူးကျွန်တော်တို့ကဘာကိုစမ်းကျင်တာလဲဆိုတော့တကယ်မရှိသောရိုဟင်ဂျာဆိုတဲ့အမည်လေးတစ်ခုတက်ပြီးတော့တိုင်းရင်းသားကိုတိုင်းဗမာနိုင်ငံရဲ့ဌာနေတိုင်းရင်းသားပါလို့တောင်းဆိုပြီးဒီအခွင့်အရေးရဖို့အတွက်လက်နဲ့ကင်မာရယ်ဆိုတဲ့အယူအဆအဲ့ဒီသဘောတရားကိုကျွန်တော်တို့ကချိန်မုံမှုကျွန်တော်တို့စူးစမ်းတယ်ဘာသာရေးရချိန်မုံနေတာမဟုတ်ဘူးလူမျိုးရေးရချိန်မုံနေတာမဟုတ်ဘူးဥမာကျွန်တော်အစ္စလာမ်နာမည်ဖြစ်နေတဲ့ကျွန်တော်နဲ့မယင်းကြီးရဲ့အတွက်မိသွားတယ်အာဆာရဲ့ခေါင်းဆောင်ဆိုလို့ရှိရင်သူကပါကစ္စတန်ဇာတိပါကစ္စတန်မှာမွေးရယ်ပါကစ္စတန်နေပြီးတော့ဒီဘက်ကျွန်တော်တို့ဒီရခိုင်ပြည်နယ်ထဲရောက်ပြီးတော့စေရေးလှုပ်ရှားမှုအစသူအဆိုရတော့သူကအဲဘင်္ဂလီမျိုးနွယ်တွေပေါ့ဒါကျွန်တော်တို့ရခိုင်ပြည်နယ်ကနေပြီးတော့ပါကစ္စတန်ရောက်သွားတယ်ပါကစ္စတန်နေဒီဟာလောက်တယ်ဆိုတော့တကယ်တမ်းဒီဟာကဒီစေရေးလှုပ်ရှားမှုကကျွန်တော်အရင်ပြောရင်ဒေတာကနေအခုဖြစ်နေတဲ့သဘောကဒီဒေတာပေါ့ဒီအစ္စလမ်ကွန်မြူနတီရိုဟင်ဂျာကွန်မြူနတီကဖိနှိပ်မှုကိုမခံနိုင်လို့တွန်းကန်ရပါတယ်ဆိုတော့ပုံတံတန်းမျိုးနိုင်ငံတကာမျက်နှာစာမှာဖန်တီးနေတာအမှန်ကကျွန်တော်တို့ကသူတို့ဖိနှိပ်နေရတယ်မဟုတ်ဘူးနောက်ဒီပြောချင်တဲ့ကျွန်တော်အဓိကပြောချင်တဲ့ point ကစေရေးလှုပ်ရှားမှုကဒီရခိုင်ပြည်နယ်မှာရှိတဲ့အစ္စလမ်ဘာသာဝင်တွေရိုဟင်ဂျာဟိုပါပေါ့ဘင်္ဂလီမျိုးနွယ်တွေကသူ့ဘာသာသူဖန်တီးရဲ့လာတဲ့ကိစ္စမဟုတ်ဘူးအပြင်ပါကနေလက်နက်ကင်လှုပ်ရှားမှုဖြစ်လာအောင်ပုံဖော်ဖန်တီးရဲ့ကိစ္စဥမာစေရေးတင်တန်းပေးတယ်စီရေးတင်တန်းပေးရဆိုရင်သူတို့ကိုအေရှာတိုင်းကမေးတယ်စီရေးတင်တန်းဘယ်သူပေးလဲဆိုတဲ့အခါကျတော့ဘာပြန်ဖြေလဲဆိုတော့ဒါကျွန်တော်တို့ရဲတပ်ဖွဲ့เนาะစစ်တပ်ကနေထွက်လာတော့เนาะဘင်္ဂလီမျိုးနွယ်တွေကနေပြန်တင်တန်းပေးပါတယ်လို့ပြန်ဖြေတယ်ဒါဒီအာဆာရဲ့စီရေးကောင်းဆောင်ရဲ့ပြောခွင့်ရပုံကောပြောတာတကယ်တမ်းဒါကမဖြစ်နိုင်ဘူးဆိုတာကျွန်တော်တို့အားလုံးသိတကယ်တမ်းကျတော့ဒါအေရှာတိုင်းသတင်းတောက်ကလည်းဒီချက်ကိုအတိမတ်ဒီဟာကတော့ယုတ်တိမရှိဘူးမဖြစ်နိုင်ပြောချင်တာကစီရေးလှုပ်ရှားမှုဖြစ်လာအောင်ပြင်ပအင်အားစုကနေပြီးတော့ဖန်တီးပေးတယ်ဖန်တီးတဲ့အခါမှာလည်းရိုဟင်ဂျာဆိုတာဗမာနိုင်ငံရဲ့တိုင်းရင်းသားမျိုးနွယ်စုတစုပါဆိုတဲ့နိုင်ပိုင်ရေးရပိုင်권တစ်ခုကို
အကြောင်းပြပြီးမူတည်ပြီးတော့စေရေးလှူရှာမှုကိုဖန်တီးတာဖြစ်နေအဲ့တော့ကျွန်တော်တို့ကအဲ့တော့ဒီကိစ္စကိုဂရင်တွေ့တဲ့အခါမှာရှင်းအောင်လုပ်ဖို့လိုတယ်ကျွန်တော်တို့ဘာသာရေးရဒီကိစ္စကိုဂရင်တွေ့နေရမဟုတ်ဘူးလူမျိုးရေးရဂရင်တွေ့နေရလည်းမဟုတ်ဘူးကျွန်တော်တို့ရဲ့အချုပ်အခြာအာဏာကိုထိပါဖို့ကျွန်တော်တို့နေမျိုးကိုလူယူဖို့ကြိုးစားဖို့ရိုဟင်ဂျာ issue ကိုလူခွင့်ရေးပုံစံတင်ပြီးတိုက်လာတဲ့ကိစ္စကိုကျွန်တော်တို့ဂရင်တွေ့ရပါတယ်ဆိုတဲ့ခါကိုကျွန်တော်တို့ရှင်းအောင်ပြသအောင်ပြောနိုင်ဖို့လိုတယ်လို့ကျွန်တော်အနေနဲ့တော့ယူဆဟုတ်ကဲ့ဟုတ်ကဲ့ဗျဆိုတော့ဗျဒါရခိုင်ပြည်နယ်ရဲ့အရေးကိစ္စကိုကျွန်တော်တို့ပြောရမယ်ဆိုရင်ဒါ2012ခုနှစ်ကစတင်ပြီးတော့ကြောင်နေမော်ကကိစ္စနဲ့ကစတင်ပြီးရဲ့အခါမှာပဋိပက္ခစတင်ပြီးတော့ဖြစ်ပေါ်လာတယ်ပေါ့နော်အဲ့ဒီကနေပြီးတော့ဒါအခုလက်ရှိ2019ပြီးခဲ့တဲ့ဩဂုတ်လတုန်းကဖြစ်စဉ်ကဒါရခိုင်ပြည်နယ်ရဲ့ဒီပဋိပက္ခဖြစ်စဉ်တွေမှာအမြင့်ဆုံးလို့ပြောလို့ရတော့တဲ့အစိုးရရည်အမှတ်ဒီအကြမ်းဖက်တိုက်ခိုက်မှုဆိုတဲ့လုံဟိုလမ်းစဉ်ကိုရောက်လာတာပေါ့နော်ရောက်လာတဲ့အခါမှာဒီပြီးခဲ့တဲ့စစ်အစိုးရအုပ်ချုပ်နေတဲ့ကာလဒေတုံကဒီလိုအခြေအနေမျိုးကိုကျွန်တော်တို့မတွေ့ခဲ့ရပဲနဲ့ကျွန်တော်တို့တိုင်းပြည်မှာဒီမိုကရေစီအသွင်ကူးပြောင်းမှုစတင်ပါတော့မယ်ဆိုတော့2012ခုနှစ်ကမှဒီစတင်ပြီးတဲ့အခါမှာဒီကိစ္စကဒါဟိုပေါ်ပေါက်လာတဲ့ကိစ္စမျိုးပေါ့နော်အလားတူပဲကျွန်တော်တို့တိုင်းပြည်မှာရှမ်းမှာလည်းကျွန်တော်တို့မှဟိုပြည်တွင်းရေးကိစ္စတွေကျွန်တော်တို့မှာဖြေရှင်းနေရတဲ့ကိစ္စတွေရှိတယ်ကချင်မှာလည်းရှိတယ်အခုချိန်မှာတော့ကျွန်တော်တို့တိုင်းပြည်ရဲ့ပြည်တွင်းရေးကိစ္စတွေတောင်ကျွန်တော်တို့မဖြေရှင်းနိုင်တော့ပါပဲနဲ့အဲ့ဒီကိစ္စကိုကျွန်တော်တို့ကဖြေရှင်းနေရတဲ့အခြေအနေမျိုးတွေဖြစ်လာတာပေါ့နော်ဆိုတဲ့အခါမှာဒီဟာရဲ့ဒီ issue ရဲ့နောက်ွယ်မှာနိုင်ငံတကာအတိုင်းဝိုင်းဆိုတဲ့ပုံကိုယ်တွေရောယူတာမှုပါရှိရဲ့ရှိပါမလားလို့ဒါမေကွန်ထုတ်เสียကောင်းတဲ့အခြေအနေမျိုးတွေပါဖြစ်လာပြီပေါ့နော်ဆိုတော့ဒီအပေါ်ဘောဆရာဥညုံအမြင်ဘယ်လိုအမြင်ရှိပါအောင်မလဲအဲ့တော့အကျိုးစီးပွားဆိုတာကကျွန်တော်အပြည်ပြည်ဆိုင်ရာလူတွေနဲ့ကျွန်တော်တို့လည်းအများနဲ့ထိတွေ့နေပြောနေကြတာအကျိုးစီးပွားဆိုတာသူအကျိုးစီးပွားတယ်မဟုတ်ဥပမာဖြင့်ကျွန်တော်အင်္ဂလန်မှာဒီမွတ်စလင်အချမ်းဖက်တီတချိန်လုံးဟလာကားနဲ့တိုက်သက်ရှိသမျှရရအသက်ခံနေရတယ်ဆိုတော့သူ့လူမျိုးတွေကိုကာကွယ်ဖို့အတွက်ဟာဗျာခင်ဗျားတို့တော့တော့အသက်ခံနေရရင်ကျွန်တော်တို့ဗမာပြည်ကိစ္စမှာခင်ဗျားတို့ကဘာကြောင့်ဒီဟိုဒီလုံခြုံရေးကုလသမဂ္ဂကလုံခြုံရေးကောင်စီကိုတင်မလဲလို့ပြောရင်သူ့အနေနဲ့သူ့အစိုးရဘက်ကကြည့်တာဘယ်လိုကြည့်လဲဆိုတော့ဗမာပြည်ရဲ့မွတ်စလင်ပြည်ထနာလူနည်းစုပြည်ထနာကိုဒီရိုဟင်ဂျာပြည်ထနာကိုငါဝင်ပါလိုက်ရင်ငါ့ဘက်များတက်တာမလားဆိုတဲ့အကျိုးစီးပွားနော်အဲ့တော့ဒီနိုင်ငံကြီးလာလေလေအကျိုးစီးပွားတွေများလာလေလေပဲအခုကျွန်တော်တို့မှာဘလောက်ခိဖြစ်လဲဆိုအရင်တော့ဟလာတရုတ်အစိုးရအခုညီပေးတယ်ဆိုရင်တရုတ်ပြည်သူသမ္မတနိုင်ငံအခုညီပေးတယ်ဆိုရင်အဲ့ဒီလူတယောက်ကပေးစားပြီးအစဲခံရမှာပေါ့နော်ဒါပေမဲ့ဒီနေ့ကျတော့ကျွန်တော်ဒီဟလာဟိုအစိုးရတွေမှာတာဝန်ရှိတဲ့သူတယောက်ကျွန်တော်ခုနှစ်ကကျွန်တော်တွေ့လိုက်တယ်ဟာတရုတ်အစိုးရနဲ့ရုရှင်ကိုကျွန်တော်အခုညီတောင်းပါမယ်ဆိုတော့ဟလာကျွန်တော်တို့ဟိုဒီလုံခြုံရေးnational security advisor ဘောเนาะကျွန်တော်ဒီမြန်မာလိုတော့တိုက်ရိုက်ဟိုဘာသာပြန်လိုက်ရင်တော့ဒီဟိုကျွန်တော်မြို့သားလုံခြုံရေးအကြံပေးပုဂ္ဂိုလ်ပြောသွားတယ်ဟာဆိုရင်ဒါဟိုလူထုကဒါကိုလက်ခံတယ်အဲ့တော့ကျွန်တော်တို့လူထုမှာလေအားနည်းချက်တွေရှိကောင်းရှိနိုင်ပါတယ်ကျွန်တော်အားလုံးတော့မဆိုလိုဘူးဒါပေမဲ့လေခုနပြောတဲ့နိုင်ငံရေးဆိုတာပုံဖော်ခံရတာအပြည်ပြည်ဆိုင်ရာရဲ့ဒီကျွန်တော်တို့တိုင်းပြည်နဲ့မြန်မာတလိထုံးစံညင်ကြေးမှုတွေနဲ့မကန့်ညီတဲ့ခါတွေလည်းပါလာတယ်အခု INGOC ရဲ့ပြဿနာနော်အဲ့တော့ဒီ liberalism အတွေးခေါ်တွေကကျွန်တော်တို့အထက်မှာပါလာတဲ့အတွက်အဲ့လိုပြောရင်ကျွန်တော်ကအမျိုးသားရေးသမားဖြစ်မှာကြောက်လို့ကျွန်တော်တို့လည်းတစ်ခါလေကြာရင်မပြောဘဲနဲ့မြှို့ချနေရတာရှိတယ်ဒါပေမဲ့လည်းခုနပြောသလိုကျွန်တော်တို့အစိုးရဘက်မှာ policy ကောင်းကောင်းတစ်ခုရှိဖို့လိုတယ်အစိုးရဘက်မှာနိုင်ငံတကာကိုတိတ်အားကိုနိုင်ငံတကာကိုမှီရတဲ့အရင်တမတော်အစိုးရလက်ထက်တွန်းဟာလာတဲ့အစိုးရကိုမှီခိုခဲ့ရတဲ့ဟာမျိုးကျွန်တော်တို့ကလည်းနောင်ဆိုရင်တခြားတိုင်းပြည်တွေရဲ့အကူအညီတွေကိုထပ်မှီခိုရမယ်နိုင်ငံရေးရကျွန်တော်ပြောတာပါစီးပွားရေးရတရားကကြိုက်တယ်လို့လုပ်လို့ရပါတယ်နိုင်ငံရေးရတိတ်မှီခိုလာရင်ကျွန်တော်တို့ရဲ့အချုပ်အခြာအာဏာကျွန်တော်တို့ရဲ့ဘဝတွေကနိုင်ငံတကာရဲ့ကျိုးဆွဲမှုဒါလေးကဒီကျွန်တော်တို့ရဖြစ်သွားတဲ့ရခိုင်မှာဖြစ်သွားတဲ့ဖြစ်စဉ်လေးကနိုင်ငံတကာကသူတို့လိုချင်တဲ့ပုံစံကိုထည့်လို့မရဘူးလို့ပြောရင်ခင်ဗျားမှာတသက်သေးထောက်ထားရှိလားဆိုရင်တော့ပြဖို့တော့ခက်တယ်ဒါကတော့ကျွန်တော်တို့ရဲ့ဟိုဘဝဘေးသင်ခန်းစာနေရတဲ့ဟာပါဒါပေမဲ့လည်းခုနပြောတဲ့သူတို့ပြောနေဆိုနေတဲ့ဟာဒီအားလုံးဒီသူတို့တိုင်းပြည်တွေမှာဒီတဲ့ကျွန်တော်တို့ရဲ့ပူဆိုးပါတယ်ကြုံတွေ့နေတယ်ကျွန်တော်တခုပဲစိုးရင်တာကကျွန်တော်တို့ရန်ကုန်မန္တလေးတောင်ကြီးအဒီနီယာတွေမှာ
အကျန်းဖက်တွေဝင်လာရင်ကျွန်တော်ရဲ့စိုးရင်ချက်ကကျွန်တော်တို့လူညီအကိုမောင်နှမတွေပဲကျွန်တော်မွတ်စလင်လူမျိုးတွေလည်းကျွန်တော်တို့နဲ့တငယ်ချင်းတွေဟာကျောင်းတွေပဲတငယ်ချင်းရှိတယ်လုပ်ငန်းတငယ်ချင်းရှိတယ်သူတို့နဲ့ကျွန်တော်တို့ရဲ့ဂျားလေးရဲ့ဆက်ဆံရေးပြတ်သွားမှာကိုကျွန်တော်ရန်စိုးရင်ဒါကိုလည်းအစိုးရတရအနေနဲ့ဒီအချက်လက်တွေကိုလည်းထည့်ပြီးတော့စဉ်းစားတင်တယ်လို့ကျွန်တော်ပြောပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါဗျာ။ဆိုတော့ဗျာဒါနောက်ဆုံးကျွန်တော်တို့ရဲ့ဆွေးနွေးခန်းကိုဒါနောက်ဆုံးအနေနဲ့ညီကောင်ချိုးရမယ်ဆိုလို့ရှင်တော့ဒါကျွန်တော်တို့တိုင်းပြည်မှာဒါဟို clean ဖြစ်တဲ့အဲရှင်းလင်းပြတ်သားတဲ့အဲမူဝါဒတွေရှိပြီးသားအဲ့ဒီဟာတွေကိုတိကျပြတ်သားစွာဒီထုတ်ဖော်ပြီးတော့ပြောဆိုပြီးတော့ယက်တီတာမျိုးတွေကလည်းလိုအပ်နေရပါတော့။အဲ့ဒီဟာအပြင်ကိုဒီသတင်းမီဒီယာတွေမှာဆိုလို့ရှင်လည်းကျွန်တော်တို့ဒါဟိုအစင်အဆက်ကဟို international ကိုထိုးဖောက်နိုင်တော့မြန်မာအမျိုးသားပိုင်းမီဒီယာဆိုတာမျိုးလိုဟာမျိုးတွေကိုမမွေးထုတ်နိုင်ခဲ့တဲ့အတွက်မပေါ်ထုံးခဲ့တဲ့အတွက်ကျွန်တော်တို့အခုအချိန်မှာဆိုလို့ရှင်အဲအင်္ဂလိပ်လိုတောင်မှတက်ပြီးတော့ဟို public ကသတင်းဌာနကနေပြီးတော့အင်္ဂလိပ်လိုတောင်သတင်းမကြေညာနိုင်တဲ့အခြေအနေမျိုးတွေပါကျွန်တော်တို့ကြုံရတာပေါ့နော်ဆိုတဲ့အခါမှာတမ်းမီမှာတော့လိုအပ်ချက်တွေအများကြီးရှိကောင်းရှိမှာပါဗျာဆိုတဲ့အခါမှာတော့ဒီလိုပြဿနာမျိုးတွေကိုဖြေရှင်းဖို့ဟာအတွက်ဒါအစိုးရအနေနဲ့ဒါနောက်ဆုံးအနေနဲ့ပေါ့နော်ဆရာဟိုဘာတွေကိုဦးစားပေးပြီးတော့ဘလို့အဖွဲ့အစည်းတွေဖွဲ့စည်းပြီးတော့ဆောင်ရွက်ဖို့ပေါ့နော်စသဖြင့်အဲ့ဒါမျိုးဆရာအနေနဲ့ဆိုနောက်ဆုံးဘာအကြံပြုချင်တာမျိုးရှိပါအောင်လဲဆရာလောလောဆယ်တော့လောလောဆယ်လုပ်ငန်းအနေနဲ့တော့ကျွန်တော်တို့ဒီမီဒီယာလောကထဲမှာယက်တီလှုပ်ရှားနေတဲ့နော်ပုဂ္ဂိုလ်များရဲ့အရေးအသွေးပေါ့ capacity မြင့်သွားအောင်လို့ကျွန်တော်တို့ဒီအစိုးရအနေနဲ့เนาะစီမံဖန်တီးပေးတယ်ဥပမာဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့အဲတမိုင်းနဲ့ပတ်သက်လို့ကျွန်တော်တို့တိုင်းပြည်ရဲ့လှုပ်ရှားပုံပေါ့ဆိုတော့လွှတ်တော်ကဘယ်လိုလှုပ်ရှားတယ်เนาะအစိုးရအဖွဲ့ကဘယ်လိုလှုပ်ရှားတယ်ဒါတွေကသူတို့ဘာသာသူတို့လေးရမဲ့ကိစ္စမှန်တော်ညာလဲပဲအစိုးရကသာပံ့ပိုးပေးနိုင်တယ်ပန်ဒီပေးနိုင်တယ်စီစဉ်ပေးနိုင်တယ်ဆိုရင်ဒီပုံကိုယ်ရဲ့အရေးအသွေးကအချိန်တိုအတွင်းတက်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ယူဆတယ်ဒီပုံကိုယ်ရဲ့အရေးအသွေးဥမာကိုတိုင်းပြည်ရဲ့သမိုင်းကြောင်းကိုကြဲကြဲပဲမှန်တည်တယ်ကိုတိုင်းပြည်ရဲ့ကိုတိုင်းပြည်ကဘလို့လဲပတ်နေတယ်ဆိုတာကိုဂါဂါနာနာနားလည်ရင်ဒီလိုပုံကိုယ်မျိုးရဲ့သုံးသက်ချက်တင်ပြချက်ကတိုင်းပြည်အတွက်အကျိုးရှိတယ်ပို့ပြီးတော့မှန်ကန်တဲ့ပို့ပြီးတော့စင်စားစရာဖြစ်တဲ့အကြံဉာဏ်တွေထွက်လာနိုင်တဲ့အတွေ့လောလောဆယ်လုပ်ငန်းအနေနဲ့ကတော့ကျွန်တော်ကဒါလေးလုပ်ဖို့အကြံပေးခြင်းနဲ့နောက်တစ်ချက်ကတော့ရေရှည်မှာတီးကြပေါ့ independent ဖြစ်တဲ့ဒါသတင်းမီဒီယာအဖွဲ့အစည်းမျိုးရှိတဲ့လို့ထင်တယ်ဥမာ BBC ဆိုလို့ရှိရင်ဒါအင်္ဂလန်မှာဒီဗီဒိတ်မှာပြည်သူလူထုရဲ့ budget တစ်စိတ်တစ်ပိုင်းနဲ့ဒီလိုမီဒီယာကြီးဖြစ်လာအောင်ပံ့ပိုးပေးထားတာမျိုးရှိတယ်အဲ့တော့ကျွန်တော်တို့စီမံလဲပဲเนาะကိုယ်နိုင်ငံရဲ့ယက်တီချက်ကိုယ်နိုင်ငံရဲ့သဘောထားကိုအစိုးရအမူအရာတိုင်းတိုင်းမဟုတ်ဘဲနဲ့မှန်ကန်တဲ့ရှုထောင့်မှန်ကန်တဲ့ရှုထောင့်ဆိုရှုထောင့်ဘောင်းဆောင်ကနေကြဲကြဲပြန့်ပြန့်သုံးသက်တင်ပြနိုင်စွမ်းရှိတဲ့အဖွဲ့အစည်းတရက်ဖြစ်လာအောင်လုပ်ဖို့လိုအပ်တယ်လို့ကျွန်တော်အနေနဲ့ယူဆတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကနှစ်ပေါင်း50ကျော်เนาะကျွန်တော်တို့တိုင်းပြည်အားစနစ်ကြတော့မှန်ကန်သောပြုစုပြောင်းထောင်မှုနဲ့လွဲခဲ့တဲ့အတွက်ချော်ခဲ့တဲ့အတွက်ကျွန်တော်တို့တိုင်းပြည်ဟာပြဿနာအနန္တလို့ပြောရတော့အောင်ပြဿနာကြီးရင်ဆိုင်နေရတာဖြစ်တဲ့အတွက်ဒီပြဿနာတွေကိုရှုထောင့်ပေါင်းစုံကနေမှန်မှန်ကန်ကန်သုံးသပ်ပြီးတော့ကိုယ်နိုင်ငံကိုယ်လူထုကိုကဘာကိုတင်ပြနိုင်စွမ်းရှိတဲ့အဖွဲ့အစည်းတစ်ခုကတော့တကယ်ကိုလိုအပ်နေပြီဆိုတာကိုဒီရခိုင်ပြည်ထနာကမိမောင်းထိုးနေတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါဟုတ်ကဲ့ဟုတ်ကဲ့ဗျဆိုတော့ဗျဆရာဦးညိုမြင်ဆိုလို့ရှင်ဟောဗျဒါရခိုင်ပြည်နယ်ပြည်ထနာအရေးကိစ္စတွေကိုတော့ဒါလောလောဆယ်အထိကျွန်တော်တို့တော့ရင်ဆိုင်ကြုံတွေ့နေရဆဲပေါ့နော်ဒီပြည်ထနာကနေပြီးတော့ကျွန်တော်တို့တွေသင်ခန်းစာယူပြီးတော့ကျွန်တော်တို့အနာဂတ်အတိုင်းပြည်အတွက်ကိုအဲဟိုဘာတွေပြင်ဆင်ပြီးတော့ဘာတွေထားခဲ့ပြီဘာတွေပြင်ဆင်သွားဖို့အတွက်ကိုဒါလက်ရှိတာဝန်ယူဆောင်ရွက်နေတဲ့အစိုးရရောနောက်ပြီးတော့ကျွန်တော်တို့တိုင်းပြည်မှာဒါပေါ်ပေါက်လာအောင်မယ်အစိုးရတွေအတွက်ကိုပေါ့နော်ဆရာအနေနဲ့ဆိုဘာတွေအကြံပြုချင်တာမျိုးတွေရှိပါအောင်လဲဗျဆရာကိုကပြောတာရန်ကောက်ပါတယ်ကျွန်တော်တို့တိုင်းပြည်မှာဟိုအရန်ဒီနောက်ကျသွားတာပေါ့နော်နောက်ကျသွားတဲ့အခါကျတော့အရင်ချင်းရှိပြီမယ်လေခုန capacity ဆိုတဲ့ပြဿနာပေါ့ capacity မရှိတဲ့အခါမှာခုနပြောတဲ့ဒီဟိုတချို့နေရာတွေမှာအဲ့နဲ့ထွင်းလို့ရတဲ့ကိစ္စကိုပေါက်ဆိုင်နဲ့ထွင်းတယ်ပေါက်ဆိုင်နဲ့ထွင်းရမယ့်ကိစ္စအပ်သုံးတယ်နော်ကျွန်တော်တို့အဲ့ဒီလိုမျိုးအလွတ်လွတ်အချော်ချော်တွေဖြစ်တဲ့အတွက်ကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေကဖြစ်တယ်ဆိုတော့ကျွန်တော်ထင်တာကဒီအစိုးရတွေမှာခုနပြောတဲ့အစိုးရတစ်ခုတည်းလုပ်လို့မရတော့ဘူးလို့ကျွန်တော်ထင်ပါတယ်အ
ဒါကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်အတွင်းတွင်းမှာကျွန်တော်တို့ကြည့်နေတဲ့အချိန်မှာဒီအချိန်နေရပို့ပြီးတော့တစတစပို့ပြီးဆိုးလာတယ်နိုင်ငံတော်ကြီးကဲတွေဟိုပါပုတ်ခတ်ဆော်ကားလာတဲ့အထိဖြစ်လာတယ်နောက်တစ်ခါဒီအချိန်နေရနေပြီးတော့နိုင်ငံရေးရဲ့ရည်စီချောင်းကြီးကကျွန်တော်ကြောက်တာကကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့တိုင်းပြည်အခုမှလမ်းထလျှောက်ခါစားကလေးလိုဖြစ်ပြီးတော့လမ်းကျိတ်ဆက်နဲ့တဲကျိတ်ခံရမဲ့ဘဝကိုကျွန်တော်ရောက်သွားမှလည်းကျွန်တော်စိုးရိမ်တယ်အဲ့အတွက်ကြောင့်ခုနပြောရတဲ့အစိုးရတွေကပို့ပြီးတော့ comprehensive ဖြစ်တယ်လို့နောက်တစ်ခါကျွန်တော်တို့ဒီအချိန်ကျမှကျွန်တော်တို့လူတွေကိုဟိုအစိုးရတည်းမှာရှိနေတဲ့လူတွေကိုပေးမလားတကယ် transitional authority transitional ဒီဟိုတခုကိုကျွန်တော်တို့တရားတခုပေါ့နော်ကျွန်တော်တို့တိုင်းပြည်ရဲ့ခင်တော့ကြနေတဲ့ဟာအခက်အခဲတွေကနေပြီးတော့ဟိုဖြတ်ကျော်နိုင်ဖို့အတွက်ကိုဒီစိန်ခေါ်မှုတွေကိုရှင်းနိုင်ဖို့အတွက်ကကျွန်တော်တို့ authority တခုရှိနိုင်တဲ့ mechanism လို့ခေါ်မှာပေါ့နော်ကျွန်တော်တို့ဒီဟာတခုကိုမထည့်နိုင်ဘူးဆိုရင်ဒီလိုပဲကျွန်တော်တို့တိုင်းပြည်ကဟိုနေရင်ရိုက်တာလည်းခံရမယ်ပါရိုက်တာလည်းခံရမယ်ဟလာတို့ဒူးနဲ့တိုက်တာလဲခံရမယ်ဆိုတော့နေရာလွတ်မှာမဟုတ်အဲ့တော့ကျွန်တော်တို့ကရေတို့ရေရှည်စီမံကိန်းနှစ်ခုချဖို့တော့လိုမယ်လို့ကျွန်တော်ထင်ပါတယ်အစိုးရဒီအစိုးရမဟုတ်တော့အဖွဲ့တွေပူးပေါင်းဆောင်ရွက်ပြီးဒီပြဿနာတွေကိုဘယ်လိုကင်တွယ်မလဲဆိုတော့ဒီ forum တွေလဲလုပ်ပေးတဲ့နယ်လို့ကျွန်တော်ထင်တယ်ဒီနေရာတွေမှာကျွန်တော်တို့တိုင်းပြည်မှာမြန်မာလူမျိုးတွေကလူညံ့တယောက်မှမပါဘူးခဲ့နော်ဒီဒိုင်မစ်စနစ်မကျတဲ့အခါစီကံမရှိတဲ့အခါပြဿနာကြီးရှိတယ်အဲ့ဒါလေးကိုဘောင်လေးဒီထဲမှာဝင်သွားနိုင်ရင်ကျွန်တော်တို့တိုင်းပြည်ရဲ့အနေထားကျွန်တော်တို့ခုနဆရာတို့ပြောတဲ့ဆရာတို့ဆွေးနွေးတဲ့ဆရာတို့ရှုထောင့်အတိုင်းပါပဲကျွန်တော်မြင်တာကတော့ကျွန်တော်တို့ဟိုမြန်မာလူမျိုးတွေရဲ့အခုကြုံတွေ့နေရတဲ့စိန်ခေါ်မှုတွေကိုကျော်လွှားနိုင်မယ်လို့ထင်တယ်ဒီအခန့်ကန္တာကဒီအစိုးရတစ်ခုကဘာမှမလုပ်ဘူးဆိုရင်ကျွန်တဲ့နေရာဘယ်မှရွှေ့လို့မရတော့ဘူးဆိုတော့ဟာကြီးကဒီနေ့ကျွန်တော်တို့ပြီးခဲ့တဲ့နှစ်ပတ်ကဖြစ်ခဲ့တဲ့ဟာတစ်ခုပေါ့နော်ဟာဒေါ်ဆန်းစုကြည်တခုပြောမှဖြစ်တော့မယ်မပြောတဲ့အချိန်မှာကျွန်တော်တို့ဘာမှမသိဘူးဒီပြည်ရှိအစိုးရတွေကလည်းတယောက်မှထွက်ပြီးတော့ဒီပြဿနာကိုမဖြေရှင်းနိုင်ဘူးဟာလာဒီတမ်တော်ဘက်ကလည်းဘာပြောမှမသိဘူးအဲ့တော့ကျွန်တော်တို့ကကိုယ့်အိမ်ထဲမှာပဲကိုယ်ဝလုံးကောင်းနဲ့လာတာကြမလားဒါမှမဟုတ်ရင်ကျွန်တော်တို့အပြည့်ပြည့်ဆိုင်ရာနဲ့ဆက်သွယ်ဖို့အတွက်ကိုကျွန်တော်တို့လိုအပ်တဲ့လက်နဲ့ကရိယာနည်းပညာအထွေအကြုံတွေနဲ့ကျွန်တော်ရင်ဆိုင်မလားဆိုတာကျွန်တော်ဒါစင်ခေါ်မှုအစိုးရအတွက်ကောကျွန်တော်ပြည်သူတွေအတွက်ကောစင်ခေါ်မှုလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ပါဒါကတော့ဒါလက်ရှိရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ဒါအမြင့်ဆုံးအခြေအနေကိုရောက်ရှိနေတဲ့အကြမ်းဖက်မှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ဒါနိုင်ငံတကာရဲ့အစိုးရမှုတွေကိုလည်းဒါအမြင့်ဆုံးခံနေရတဲ့ဒါရခိုင်ပြည်နယ်ရဲ့ပြဿနာကြီးပေါ့နော်ဒီပြဿနာကြီးနဲ့ပတ်သက်ပြီးတော့အစိုးရအနေနဲ့ဘယ်လိုဖြေရှင်းသင့်လဲအဲ့ဒီပြဿနာတွေရဲ့အခြေခံတွေကဘယ်ကစတင်ပြီးတော့ဘယ်ကိုဥတီနေလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါပြည်သူ့ရေးဂျာနယ်ရဲ့ပင်တိုင်းဆောင်းပါရှင်ဆရာဦးရဲနိုင်အောင်နောက်တစ်ခါဒါ Center for Peace and Reconciliation ဌာနရဲ့ဒါညွှန်ကြားမှုဥညိုအုံမြင့်တို့ကိုကျွန်တော်တို့ဒါဖိတ်ခေါ်ပြီးတော့တွေးဆွေးနွေးတင်ဆက်ပေးခဲ့ကြတာဖြစ်ပါတယ်ခင်ဗျမြန်မာရုံမြင့်တန်ကြားရဲ့မျက်မှောက်ရသုံးသပ်ဆရာအစီအစဉ်ကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျ